ကျွန်တော်တို့ဒီတိုင်းပြည်ရဲ့လူဝဲချက်ကြောင့်ကျွန်တော်တို့စစ်မှုထမ်းတယ်အဲကျွန်တော်တို့တိုင်းပြည်ရဲ့လူဝဲချက်ကြောင့်အဲတိုင်းပြည်ရဲ့လူဝဲချက်ကြောင့်စစ်မှုထမ်းတယ်ကိုယ်စွဲကလည်းအဲတာမန်ရဲဘော်တယောက်ပဲဖြစ်တယ်အဲတာမန်ရဲဘော်တယောက်ပဲဖြစ်တယ်နောက်တစ်ခုကကျွန်တော်ကိုယ်စွဲဒီလိုင်းတွင်နဲ့ရဲမုံငွေရောင်းနဲ့ရဲမုံငွေရှာတာလွင်အဲဘသူ့ဟိုမှာ ကြည့်ခဲ့အောင်မပြောဘူးစစ်ကောင်စီကိုကျွန်တော်တို့စနစ်တကျအမြင်ပြန်မှာလဲကျွန်တော်တို့နေနေတယ်အဲဒီဆိုရှယ်မီဒီယာရဲ့အရေးပါမှုကစစ်ကောင်စီကဆိုရှယ်မီဒီယာမှာကျွန်တော်တို့ဒီကျွန်တော်တို့ page နဲ့ message တွေကဘယ်လောက်ထိပြန့်နှံ့အားကောင်းဖို့လိုလဲဆိုလို့ရှိရင်စစ်ကောင်စီကမူဝါဒခိုင်ခိုင်မာမာနဲ့ကိုဒီဆိုရှယ်မီဒီယာမှာသူတို့ page နဲ့ message တွေသူတို့ ရိုက်သွင်းခြင်းနဲ့ brainwash တွေကို သူတို့လုံနေကြတယ်ကျွန်တော်တို့ကလည်းဒါမျိုးလှုပ်ဖို့လိုတယ်လို့ကျွန်တော်ထင်လို့ကျွန်တော်လိုက်လွင့်နေဆိုရှယ်မီဒီယာမှာစစ်ကောင်စီကိုတိုက်ခိုက်တယ်သူတို့ရဲ့ထင်နေတဲ့အမှန်တရားတွေကသစ္စာတရားနဲ့အပြင်မှာလည်းရုပ်ဝန်းဆိုင်ရာတိုက်ခိုက်မှုတွေလုပ်သလိုဒီစစ်ရဲဝန်းဆိုင်ရာအယုံအောင်တိုက်ခိုက်မှုတွေကိုလည်းကျွန်တော်တို့ဆိုရှယ်မီဒီယာကလုပ်တယ်အဲ့လိုလုပ်တာလွင်ကျွန်တော်တို့ဘယ
အပြင်မှာလည်းတိုက်ခိုက်တယ်အဲ့တော့ကျွန်တော်ရဲ့ရည်ရွယ်ချက်ကစစ်ကောင်စီကိုဟိုဇောင်းပေးပြီးတော့မှကျွန်တော်တိုက်ခိုက်နှိမ်နင်းတာကလွဲရင်ကျွန်내ပုဂ္ဂလိကဆိုင်ရာတွေကျွန်တော်မပြောချင်ဘူးဗျာအဲ့တော့ကျွန်တော်တခါလေကြာရင်စိတ်နှောက်ရှက်ဖြစ်တယ်အဲ့ဒါဘာလဲဆိုကျွန်တော်ဟိုအများနဲ့အားနေတာမဟုတ်ဘူးကျွန်တော်ကကိုယ့်ရဲ့ပူပန်သောကဖြစ်ခြင်းတွေကိုယ့်ရဲ့စိတ်တကြခြင်းတွေကိုအလုံးစုံမတင်ပြခြင်းလို့သာဟီဟာပရိပရာနေပင်မဲ့ကျွန်တော်မှလည်းကျွန်တော်ကိစ္စတွေနဲ့တိုင်းတစ်ဖွဲ့ကိစ္စတွေနဲ့ကျွန်တော်ရဲ့ခက်ခဲမှုတွေနဲ့အဲကျွန်တော်ရှိတယ်ဗျာအဲ့တော့စာမပြန်နိုင်တဲ့အချိန်ခင်ဗျားတို့ဖြစ်စေချင်တာတွေခင်ဗျားတို့ပြောစေချင်တာတွေမပြောတဲ့အခါကင်မရာဟိုရင်ဘက်ကိုစောက်ကခံရတယ်လို့ပဲတို့အသေးနာတယ်တို့ဘာတို့ညာတော့လို့စကလုံးနေနဲ့ကျွန်တော်တို့ကိုပြားဟိုမပေးဖို့ပဲကျွန်တော်ပြောနေတယ်ဗျာဟိုကျွန်တော်ဘုဒ္ဓတူတရားကိုမှတိုက်ခဲ့ဖို့လဲကျွန်တော်ဝါသနာမရှိဘူးကျွန်တော်အာနာရှင်စနစ်ကိုကျွန်တော်တို့ဖြိုဖျက်မယ်အဲ့ဒီမှာလိုအပ်တဲ့အမြင်ပြတိုက်ခိုက်မှုတွေကျွန်တော်တို့လိုအပ်မယ်ကျွန်တော်တို့သွားနေတဲ့ဝါရတွေကိုအစစ်စစ်လက်ကမ်းပေးတဲ့လို့ထင်တဲ့ကြောင့်မို့အစစ်စစ်လက်ကမ်းပေးတယ်စစ်ကောင်စီရဲ့စစ်တပ်ပိုင်းဆိုင်ရာကိုဖြိုဖျက်နိုင်မှုအတွက်ကျွန်တော်တို့ဆိုရှယ်မီဒီယာတွေကိုသုံးပြီးတော့မှစစ်ကောင်စီရဲ့စစ်တပ်ပိုင်းဆိုင်ရာတွေကိုကျွန်တော်တို့ရိုက်ချိုးတယ်ဒီဟာကလွဲအခုထောက်ကိုရှင်ရှင်တိုက်ပွဲဖြစ်နေတဲ့တိုက်ပွဲထဲမှာထောက်ကိုတိုက်ပွဲမှာကိုဇွဲဝင်ပါဖို့စိတ်ကူးမရှိဘူးကိုဇွဲထောက်ဖို့တယောက်လည်းမဟုတ်ဘူးကိုဇွဲပြည်သူ့ကာကွယ်ရေးတပ်မတော်သားတယောက်အဲ့တော့ထောက်ဖို့တွေဘယ်သူဘယ်လောက်ဘာစားလိုက်လဲဘယ်သူဘယ်လောက်ဘယ်လောက်ယူလိုက်လဲဆိုတော့ဘယ်လိုရောလဲကျွန်တော်မသိဘူးဗျာကျွန်တော်စိတ်လည်းမဝင်စားဘူးအဲ့တော့ကျွန်တော်တို့တင်းတစ်ဖွဲ့အနေနဲ့ရန်သူကိုတိုက်ခိုက်ဖို့အတွက်ရန်မုံငွေလိုအပ်တယ်အဲ့ဒီအတွက်ကြောင့်မို့ကျွန်တော်တို့ရန်မုံငွေတောင်းခံတယ်အဲ့တော့လေရောင်းနေဒါကလွဲရင်တခြားကိစ္စဘာမှမရှိဘူးဘယ်တိန်တစ်ခွဲဟိုမှလည်းစိတ်ဝင်စားဘူးဘယ်တိန်တစ်ခွဲရဲ့ကောင်းချောင်းတွေမကောင်းချောင်းတွေလည်းစိတ်ဝင်စားဘူးကျွန်တော်တို့အလုံးမှာကျွန်တော်တို့ရှေ့ဆက်လုံးမဲ့ကျွန်တော်တို့မှာအနာဂတ် plan တွေရှိတယ်အဲ့ဒီ plan တွေကိုအကောင့်ထဲပေါ်ဖို့အတွက်ကျွန်တော်တို့မှာရန်မုံငွေလိုအပ်တယ်အဲ့ဒီအတွက်ကြောင့်မို့ကျွန်တော်တို့ရန်မုံငွေတောင်းခံတဲ့မဲရောင်းနေအဲ့ဒါကလွဲရင်ဘာအကြောင်းနဲ့မှလိုက်ပြင်ဖို့အကြောင်းမရှိဘူးဘယ်ထောက်ဖို့မှလည်းကျွန်တော်တို့မတိုက်ခိုက်ဘူးဘယ်ပုဂ္ဂိုလ်ကြီးမှလည်းကျွန်တော်တို့မစော်ကားဘူးနောက်ခုကတော့ရှိတာပေါ့ကျွန်တော်တို့ white cup လုပ်ထားတဲ့ကိစ္စတွေကိုထက်ထက်ဝင်ဝင်လုပ်နေတယ်ဆိုရင်တော့မဖြစ်သင့်ဘူးဆိုတော့အကျိုးကြောင့်စီလီယံမှုတစ်ခုနဲ့ထောက်ပြဝေဖန်တာကလွဲရင်ဘယ်ပုဂ္ဂိုလ်ကြီးတိုက်ခိုက်မှုမှ
တချို့ကျွန်တော်တို့မလုပ်ဘူးအဲ့တော့တချို့ကကျွန်တော်တို့တော့အားပါစလူကဘာဘာဘလို့ပေါ့နော်အမားတွေဟိုတက်ကင်းနေကိစ္စပါညာအိမ်ဝယ်လိုက်တာဘလောက်မီလီယံဟိုဘယ်ခုံကဘလောက်ပန်းပြားဘလောက်သူတို့တောက်တဲ့အရက်ကဘလောက်ကျွန်တော်တို့ဒါတွေပြောတင်တယ်ပါညာကျွန်တော်တို့ဆာလာပို့တယ်အဲ့လူတွေကျွန်တော်တခါတည်းပြောမယ်နောက်တစ်ခါကိုယ်စွဲကိုအဲ့ဒါတွေလာမပို့ပါနဲ့ကိုယ်စွဲအဲ့ဒါတွေလည်းမသိပါဘူးကိုယ်စွဲအဲ့ဒါတွေကိုလေ့လာဖို့လည်းမအားပါဘူးဟုတ်လေလည်းမလေ့လာချင်ပါဘူးနော်အဲ့ဒီတော်လိုင်းအင်အားစုချင်းချင်းကျွန်တော်တို့ကချင်းတောင်းထဲကကနန်းတွေပါကျွန်တော်တို့ချင်းတောင်းထဲကနေအာနာရှင်စနစ်ဆိုတဲ့ချင်းတောင်းထဲမှာရှိတဲ့ကနန်းလေးတွေပါကျွန်တော်တို့ကအဲ့ဒီကနန်းလေးတွေကအာနာရှင်စနစ်ဆိုတဲ့ချင်းတောင်းထဲကနေခုံထွက်အောင်ကြံတောင်ပခုံးထမ်းရမှာဖြစ်တယ်အဲ့တော့အဲ့ဒီကနန်းလေးတွေကကနန်းတွေကတောင်းတောင်းနဲ့ထွက်တာရင်အပုံးမအုပ်အုပ်ဆရာမလို့ဘူးတဲ့ဘာဖြစ်လို့လဲကနန်းရဲ့သဘောသဘာဝကတယောက်ကိုဆွဲချပြီးတယောက်ကတက်တဲ့သဘောတဘာဝရှိတဲ့အတွက်ကြောင့်မို့ချင်းတော်အုပ်ဆရာမလို့ဘူးအဲ့တော့ကျွန်တော်တို့တွေကအာနာရှင်စနစ်အောက်မှာကြာရောက်နေတဲ့ကနန်းလေးတွေဖြစ်ပါတယ်သို့တော်လည်းပဲကျွန်တော်တို့ကအသိဉာဏ်ရှိတဲ့ကနန်းလေးတွေအဖြစ်တောင်းနေပြတော့ပခုံးထမ်းပြီးတော့မှဒီအာနာရှင်စနစ်ဆိုတော့ချင်းတော်အောက်ကနေထွက်ဖို့အတွက်ကျွန်တော်စိတ်ဝင်စားပါတယ်တခြားဘာမှစိတ်ဝင်စားပါအောင်အဲ့တော့ကျွန်တော်စိတ်ဝင်စားတာကျွန်တော်အာနာရှင်စနစ်ကိုကျွန်တော်တိုက်ထုတ်ခြင်းနဲ့ကျွန်တော်တို့အာနာရှင်စနစ်အောက်မှာကျွန်တော်တို့မကြည်ပြင်းပြင်းဘူးကျွန်တော်မကြည့်ပြီဆိုတော့ကျွန်တော်ရဲ့ generation တွေလည်းကျွန်တော်မကြည့်ပြီပလုံးနိုင်ဘူးကျွန်တော်ဒီဝန်ထမ်းအခုချိန်မှာဆိုကျွန်တော်ဒါပြည်သူ့ကာကွယ်ရေးတပ်မတော်မှာလသာ6000ရပြီးတော့မှလသာ6000နဲ့တောင်းဝန်ထမ်းဆောင်နေတဲ့ကျွန်တော်ဝန်ထမ်းတစ်ယောက်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်မှာတခြားလို့လို့ဖို့အခြေအနေမရှိဘူးအဲဒါကြောင့်မို့ပြည်တော်စုကိုအာဏာရှင်စနစ်အောက်ကနေကျွန်တော်ကဒီမှာလေဒီလင်းနေဆိုတာဒေါက်တာစကူလာများလေးတွေနဲ့ကျွန်တော်စုသွင်းထားတာမလို့ဒီညာလေးတွေကြိုတင်စီစဉ်ထားတာဟုတ်ပါဘူးကျွန်တော်တို့ဘီဂန်ကနေထောက်ပံ့ထားတာဆာကျွန်တော်တို့အယူဂျီအစိုးရနိုင်ငံရေးဝန်ကြီးဌာနရဲ့အယူဂျီအစိုးရနိုင်ငံရေးဝန်ကြီးဌာနရဲ့ဟိုစည်းစိမ်ညှိနှိုင်းမှုအားဖြင့်ထိုင်းနိုင်ငံနဲ့တကယ်ပြီးထားတာကျွန်တော်နောက်တော့မဟုတ်ပါဘူးကျွန်တော်တကယ်ပြောတာKB နံပါတ်ကအခုကြီးကျွန်တော်ပေးပါစင်မှာဟိုက်ပြီနော်ကျွန်တော်ပေးပါတယ်ကိုယ်ကစလုံးစကူပါဟုတ်ကဲ့ပါဟိုမောက်ကိုချိန်တက်ပြီမလီလီဟုတ်ကဲ့မတ်တက်ပါလေကျွန်တော်ဘုံမတွေ့ဘူးဟုတ်လားဟောဟုတ်တယ်လေကျွန်တော် Facebook မှာပြန်ဖတ်ပါမယ်အဲ့ဒီကအားကောက်ချင်တယ်ဟုတ်ကဲ့အားလုံးချစ်တယ်အားလုံးကိုချစ်တယ်ကျွန်တော်တို့အားလုံးကိုချစ်ပါတယ်ချစ်တယ်ချစ်တယ်သူပဲချစ်ပါတယ်တချို့လူတွေဆိုရင်ကျွန်တော်ဘယ်လောက်ထိဆောင်ဆောင်မီကတ်လဲဆိုတော့ကျွန်တော်ပြောပြတော်လိုင်းကြီးပြီးသွားလို့ကျွန်တော်တို့ကိုမျိုးကိုကပြန်တဲ့ခါကျရင်တချို့တော်လိုင်းကြီးအင်အားစုတွေကတော်လိုင်းကြီးအင်အားစုအမိခံအောင်တန်းစားတွေဘယ်သူလဲတော့ပြောပြအောင်ဘယ်သူလဲတော့မသိဘူးတချို့ရှိပါတယ်ဒါတော့အဖွဲ့အစည်းတိုင်းမှာနေရာတိုင်းမှာရှိပါတယ်အဲ့လိုလူတွေကျွန်တော်ဘာမှတော့အပြစ်မပြောချင်ဘူးတော်လိုင်းကြီးပြင်ရင်တော့ကျွန်တော်မနှုတ်ဆက်ဘူးအာကြိုးပြောပြတာကျွန်တော်မနှုတ်ဆက်ဘူးတော့ဆက်လို့ရှင်လို့ရှင်ကျွန်တော်ရှိကဖုံးလူတယ်ဆိုပြီးတော့တခုလို့អော်ပြီးសောက်ဖို့ឆៃតលនៃកាលមកတော့ပြောថောင်းមកဗျာទីឡាគូស្វេយាប៉ះសាននេះបលូဖြောင်းថាបលូនេះយូរថាបែអូតွားថាបារីលោកថាឯងយើងនោះលេគូរ៉ាបាថាគូរ៉ាបាថាទៅទៀតអរ៉ាបានពីនេះមិនហូបខាន់ថាមិននោះវិខានមកដោះគូនេះថាមិនហូបទីឡាအနာရှင်ကိုတော်လာမှုတော့ခုနေတာခံစားရတယ်ဒီကအမှတ်လည်းမှတ်ထားတယ်ဒါမဲ့မလုပ်ချင်သေးလို့နော်အဲ့တော့လည်းပြီးသွားရင်လည်းမနှုတ်ဆက်နဲ့အချို့လူတွေအဲ့လိုအားချောင်းထားတဲ့ကောင်တွေမနှုတ်ဆက်ဘူးဟာမှတ်မိတယ်မပြောချင်တာရယ်မလုပ်ချင်တာရယ်ကြောင့်ဒီကမှတ်မိတယ်မှတ်ထားတယ်မှတ်လည်းမှတ်မိတယ်ဒီကခွင့်လွှတ်ခြင်းပါတယ်မေးပြောခြင်းပါတယ်အဲ့တော့ကျွန်တော်တို့လောကမှာလူလူချင်းဆက်ဆံတဲ့အခါမှာကျွန်တော်တို့တယောက်နဲ့တယောက်အကြည့်ကြီးကျူးလုံတဲ့အခါကျွန်တော်တို့ခွင့်လွတ်တယ်ဆိုပြီးစကားကိုလွယ်တကူပြောကြသို့တော်လည်းပဲခွင့်မလွတ်ကြအောင်လူတွေကလေဟိုတတိယတဲ့အခါမင်းကောင်ပဲချိန်တော့ကဘာလုပ်ထားတာဘာလုပ်ထားတာဆိုပြီးတော့မှဟုတ်ပါတတိယတဲ့ပြီးကိုပြုတ်ဘူးတဲ့ဂျေဆုတော်၎င်းကိုခံရမှုတဲ့ဂျေဆုတော်၎င်းမမေ့ဘူးဂျေဆုတရားနဲ့အညီကိုပြုတ်ဘူးတော့နာကျင်မှုကိုခံရတော့နာကျင်မှုရဲ့
ကျွန်တော်တို့စကားအဖြစ်ခွင့်လွှတ်တယ်ဆိုပေမဲ့စိတ်ထဲမှာလူသားအလုံးတတိယနေတဲ့ကြတယ်ဘယ်လိုတတိယလဲဒါတတိယတယ်ဘယ်သူမဆိုပဲပြောင်းတယောက်စကားများတယ်ရဖြစ်တယ်ခွင့်လွှတ်နိုင်တော့လို့ပြောတဲ့စကားကြောင့်ဟုတ်ကဲ့ခွင့်လွှတ်ပါတယ်ဆိုပေမဲ့တန်းတယောက်အခါခွင့်သိနိုင်မှာမေးပဲချိန်ပါလို့ဘူးလားဆိုတန်းတယောက်ပြောကြတယ်အဲ့တော့ခွင့်လွှတ်ခြင်းမစစ်မှန်ဘူးတဲ့ခွင့်လွှတ်ခြင်းအစစ်အမှန်မှာမေးပျောက်ခြင်းဆိုတာပါတယ်တဲ့ဟိုပြုတ်ပြီးတဲ့ကိစ္စအောင်သူပြုတ်ဘူးတဲ့ကိစ္စအောင်အလုံးစုံမေးပျောက်နိုင်မှာစစ်မှန်သောခွင့်လွှတ်ခြင်းအဲ့တော့ကျွန်တော်ကအဲ့ဒီတရားကိုတည်တယ်တိုးတော်လဲကျွန်တော်မခွင့်လွှတ်နိုင်ဘူးဆိုတော့တဲ့ပဲပြောတာကျွန်တော်မခွင့်လွှတ်ဘူးကျွန်တော်ကိုပြောထားတဲ့သူတွေတိုးတော်လဲပဲကျွန်တော်ပြဿနာမရှာဘူးတော်လည်းကြီးပြီးရင်တော့ကျွန်တော်မနှုတ်ဆက်မိစေနဲ့အဲ့ကျွန်တော်တကယ်ကောင်းကောင်းပြောတာကျွန်တော်ဖုံးလူလဲဆိုစောက်ဖို့ဘူးပဲကြိုက်တယ်ငါဆိုအာချောင်သားတဲ့ကောင်ကြီးတာဟုတ်ချက်ဒီလားအဲပုံနဲ့တော့ဆက်ပြီးတော့သက်တယ်မရှိပဲနဲ့အော်လို့ပဲသာပြောထားတဲ့စကားတွေကိုငါဘလို့စိတ်ထဲကရခဲ့လဲဆိုတာကိုလေဒီကတခိုးတခိုးလို့ဟောထိုးမှာတကယ်ဒီကကျွန်တော်မမိလာပါညာနှုတ်ဆက်ရယ်ပုံလူတယ်ပုံလူတယ်ဆိုပြီးတော့လေဆောက်ဖို့ကြိုက်တကယ်ပြောတာဆွဲလမ်းမှာတွေ့လမ်းမှာဆွဲတာဒါပဲမင်းတော့မပါဘူးပေါ့ဟုတ်ကဲ့ရရတော့ကျွန်တော်ဒီရလေးဒီရမောစရာလေးတွေ့တာဟိုဘက်လိုလိုတည်တာရှိရနော်ဟိုဘက်ဒီဘက်ဟိုဘက်လိုလိုဒီဘက်လိုလိုကြည့်တော့ငါတို့ကဟိုဘက်လည်းမပါဘူးဒီဘက်လည်းမပါဘူးဆိုတဲ့ကောင်းကြီးကတော့ဟိုဘက်လိုလိုဒီဘက်လိုလိုကောင်းကြီးဟိုစပေးချိုဒီဘက်မှာနေပြီးတော့ဒီဘက်ကိုဆောက်ပေါင်းဒီဘက်ကိုဆောက်ပေါင်းထူတဲ့ကောင်းကြီးတော့ငါတို့ကအခုချိန်မှာလူကြီးရတာတခီးကြီးနဲ့သွားတဲ့လူတွေမဟုတ်လို့နားလည်လိုက်ပါခွင်းလွှတ်လိုက်ပါသိရပါအဲ့ဒါနဲ့နားမလဲဘူးခွင်းလည်းမခွင်းလို့တော့တော့မပြောချင်လို့မျိုးသိထားတာကျွန်တော်ကတော်လန်ရဲ့ဟိုရှေ့ရှုပ်ပြီးတော့မရိုက်လဲတဲ့ဆောက်ပေါင်းတော့များပါတယ်မှတ်သားပါတယ်ခွင်းလွှတ်ကျွန်တော်ကြောက်ရပါကြားပါရဲ့အဓိကကတို့ကတွေးချိုရေးဆိုးတာလေရှုပ်နောက်ကမှကြာရင်ပြောရှေ့ရောက်ရောက်နေဂူဂူကြီးနဲ့လို့ပြောတာခါခါပါလေယောက်ျားရဲ့ပြောတာတနည်းတည်းရောပါဒီပြောရမှန်လေဒီကားဆိုတော့ပြာပါတိုက်ကူကျွန်တော်ကျွန်တော်အသေးခွဲဧည့်သည်ဆိုတဲ့သင်းလေးတစ်ပုဒ်အကြောင်းပြောပြရအောင်မဲဝယ်နေမဲဝယ်လားမဲဝယ်လားဝင်ရယ်ဟုတ်ဝယ်တယ်ဝယ်ပြောပြမှာပေါ့ကျွန်တော်အသေးခွဲဧည့်သည်ဆိုတဲ့သင်းလေးတစ်ပုဒ်ကိုပြောပြအဲ့ဒီသင်းလေးထဲမှာလေအဲ့ဒီသင်းလေးဆရာသူ့ရဲ့ကောင်မလေးကိုဘယ်လောက်ထိချစ်လဲဆိုတဲ့သင်းလေးအစငါဘမငါရောင်းမရှိမင်းဘမကိုရတီခက်ပြီးဒီကနားတော့ကြည့်ငါဘမငါရောင်းမရှိဘူးတဲ့ပြီးတာမင်းဘမအကုန်ရတီလောကကြီးမှာနှချမ်းကွဲဝါရင်တော့သူနဲ့ကိုယ်နဲ့နှချမ်းကွဲဝါရင်တော့ငါကောင်မလေးနဲ့ငါနဲ့နှချမ်းကွဲသွားရင်တော့ငါကောင်မလေးရှိတဲ့သူနဲ့ငါနဲ့ကွဲတာနော်အဲ့ဒါတော့သူ့ဘက်မှာငါပြန်ရက်တည်ပဲစောက်ကြဲအစ်စင်းသားတော်ကြီးလေငါဘက်မှာငါတော့မရှိမင်းဘက်မှာအကုန်ရက်တည်ခက်ပြီငါနဲ့သူနဲ့ကွဲတာတော့ငါဘက်မှာငါမရှိဘူးငါဘက်သူ့ဘက်မှာငါပွန်ရက်တည်တယ်ဘယ်လောက်ချစ်တယ်အစ်စင်းသားမိုင်းတော့တဲကွဲရတယ်ငါဘက်မှာငါတော့မရှိသူကြီးချစ်တယ်မင်းဘက်မှာအကုန်ရက်တည်ခက်ပြီသတင်းအလေးချီဆောင်ကြည့်လိုက်အလုံးကိုငါမောင်းသည်မင်းတယောက်ကလွဲပြီးအလုံးမောင်းနေတယ်လောကကြီးအလုံးမောင်းနေမင်းမပါဘူးမင်းပါဘူးအလုံးကိုငါမောင်းသည်မင်းတယောက်ကလွဲပြီးနေသည်အရာအလုံးဘလာနေသည်နေငါကိုစိစိကကပေါ်ပေါ်ပြပြရရဆက်ဆက်အတဲကိုခွဲပြန်လာခဲ့ညော်နေကြဆောင်နေကြလဲလေးတချို့ကပုံလေးတက်သောမယ်နော်ခုလေးတက်ခွင်းနော်နော်အဲဘလို့ထွက်သွားတာတော့မရရဆက်ဆက်အဲခွင်းထွက်သွားတာတော့မပြန်လာခဲ့ခိုင်းတာပြန်လာခဲ့ခိုင်းတာတော့ဘလို့ထိစောင့်လဲဆိုသူပြန်လာမဲ့လမ်းမှာဖုံမှာတက်သွားပြန်လာခဲ့ညော်နေချာဆောင်နေချာလဲလေးတချို့ကခုလေးတက်အချစ်ပြေပါတဲ့အချာလူရှိမှချာလူတွေ့မင်းရဲ့နောက်ကပြုံးပြုံးလေးငါနှုတ်ဆက်ဘင်းသားလောက်တော့အေးမပါလဲရန်ခန်းလေးတကခဏပါတဲ့တော့ကျန်ပါလေသောအတက်ပဲကြာတော့ညသူသူကောင်မလေးရဲ့သူကောင်မလေးရဲ့ဘဝတစ်ခုလုံးမှာသူကောင်မလေးရဲ့ဘဝတစ်ခုလုံးမှာ तू ကသူနဲ့ကြိုက်ခဲ့တာနော်သို့တော်လည်းပဲကြိုက်ခဲ့ပေမဲ့ तू ကမင်းသားမဟုတ်ဘူးနော်အရန်ကန်းလေးထဲမှာခဏပဲပါပါရေးသားတွေဖြစ်ပြီးတော့မှ तू အဲ့အချိန်လေးကိုသိတာတော့မှသိရမလားအရန်ကန်းလေးတွေကခဏပါတဲ့အတွက်ကျင်းနေပါတယ်သောအတက်နဲ့နော်အဲ့ဒါကိုခေါ်ပြီးတော့ဆက်ဆုပ်ပြအောင်။ဟုတ်ကဲ့။ငါဟာအသေးကွဲမျိုးတွေပဲပက်ခဲ့ရတဲ့အေးတွေပါ
အသေးကွဲမျိုးမှာတော့မမင်းသားမဖြစ်ဘူးဧည့်သည်ပဲဖြစ်တယ်အိမ်ရှင်တော်မဖြစ်ဘူးအသေးကွဲတော့မှဘယ်လိုလဲဧည့်သည်ဖြစ်ပဲအသေးကွဲရတယ်ကွာသူနဲ့ကိုယ်နဲ့ချစ်ပြီးတော့ကွာသူ့ကြောက်ကိုအသေးကွဲတယ်ဆိုပြီးတော့လောကမှာလူတွေအကုန်လုံးကအဲ့လိုပဲအသေးကွဲလေကိုယ်ကောင်မှလေးဖြစ်သွားလို့အသေးကွဲတယ်ပါဒါပေမဲ့အဲ့ဒီအသေးကွဲတဲ့ကောင်ကသူ့ကောင်မှလေးဖြစ်သွားလို့အသေးကွဲတာမဟုတ်သူကချစ်ပြီးသူ့ကိုမချစ်တဲ့ကောင်မှလေးဖြစ်သွားလို့ဧည့်သည်ဖြစ်နေအသေးကွဲရဆောင်းရဲချဲဝိုင်းနော်အေးနော်ဟာဟာအသေးကွဲမျိုးတွေပဲပက်ခဲ့ရတဲ့ဧည့်သည်ပါနာမည်စိတ်ချိုက်ဖွင့်ပြလိုက်ပိတ်ပြလိုက်တကားလေးတစ်ချက်လိုပါနော်ပြည့်လေအဲ့ကောင်ဘယ်လောက်ချစ်တယ်ဆိုအစာရေးဆရာတရှိချင်းဆရာစောင်းချမ်းနော်ချစ်တယ်နာဟာဖွင့်ပြလိုက်ပိတ်ပြလိုက်တကားလေးတစ်ချက်လိုပါဆိုနာဟာမင်းရှိမှမမမမရဲ့တည်နေခြင်းလို့တခင်လာရင်ပြေးလေးစီလို့ကျူနေသိချရတဲ့အိမ်မွေးထားတဲ့ခွေးလေးတကောင်လို့哎呀你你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 ตุ๊กกอมมาเลยถั่วตัวเลยแล้วผ่องแป๊บๆทีโอ้คุ้ยกะเลโลส่องหน่าเอ้ยอ๋อเย้ส่องจ้างกว่าเฉยๆอ่ะดิอ่ะยีเนี่ยเบยส่องแล้วเลซ่าเลยดิอ่ะนี่ตึ้งเชยอ่ะเนี่ยอีมวยท่าเลยคุ้ยเลตะกองโลกอมมาเลยอ่ะปัดแล้วเลยนี่มึงโลนี่มึงไม่เจ็บนี่มึงเปลี่ยนไม่ใช่ตาอ่ะเนี่ยกอมมาเลยอ่ะนี่สินี่ก็เนาะส่องยิงกันเนี่ยกอมเนี่ยเนาะมึงโลผิดเลยโลเปลี่ยนยิงน่ะวะเนาะอ่ะซีรีส์นี่นี่ก็ตะเชยส่องแจ๋วแล้วฉิน้าหนองกูแหละฉิน้าหนองกูแหละชุบิကျွန်တော်ဖွေးစုံဆိုတာနားမတော်ဘူးကျွန်တော်ကိုငွေဆိုးဆိုတာကိုကိုငွေဆိုး the voice of မြန်မာမှာလားမသိဆိုတာနားတော်ဘူးကိုငွေဆိုးနဲ့လည်းအသေးစိတ်နဲ့တော်တော်လိုက်မောက်ပတ်တယောက်ဖုံးမရှိဘူးလားရှိတယ်ရှိပါတယ်ရှိပါတယ်ဟိုချင်းရောဆက်တာဆောင်းနဲ့ဒီရင်ပြန်မောပါဩတို့ပြောင်းအောင်ပဲကျန်အရင်တော့ဘွားတော်တွေကဘလောက်တိတော်မှာရက်ဆက်လဲဆိုတာကိုတို့ပြောင်းအောင်အဲ့ဒါရှင်းကြပါအဲကျွန်တော်ပြောပါမဲဝယ်မဲဝယ်ပြောပြမှာလေမဲဝယ်မဲလည်းဘယ်သူမှမဝယ်ကျွန်တော်ပြောတာပဲနားထောင်ကျွန်တော်ပြောပြအောင်အဲ့ဒါရှင်းပါလေအရင်တော့ဘဲတွေရာလေဘလောက်တိအောင်ကလေစားကြမ်းလဲဆိုတော့ကျွန်တော်ပြောပြမယ်ရက်ဆက်လဲကြားဖို့ပါဘုရှင်လေအဲ့ဒါရှင်းပါဘုံဝဲအဲ့ဒါရှင်းပါလေလေရင်ပြန်ဘောဝဲတန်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 တီးပါခဲ့တာကိုတတိရတယ်ဆိုအဲ့ဘွားတော့ဘယ်လောက်ကြီးပလေးလဲဆိုတော့ပြောပြเนาะကျွန်တော်တို့ကတော့အငွေတော့အချင်းလေးနားထောင်တော့ပျော်တာပေါ့ဟောသူခီးအော်ခီးပေါ့အချင်းနဲ့ခီးပေါ့အဲ့ဒီခီးပေါ့တချင်းကိုကျွန်တော်တို့နားထောင်တဲ့အချိန်မှာကျွန်တော်တို့ကတော့ပျော်တာပေါ့ဩသူခီးသွားရင်နဲ့ဒိမော်စီမစားဘူးခီးသွားရင်နဲ့ခီးသွားရင်နဲ့ဟောသူဟိုပါပေါ့အချစ်လေးကိုခီးသွားရင်နဲ့ခီးသွားရင်လည်းအချစ်ကလေးနဲ့တွေ့ရဆိုပြီးတော့မှသူကပျော်ပြီးတော့မှအရင်တော့ရန်ကုန်ကနေမြေမျိုးကိုသွားရင်တဲ့မှာခီးကိုလေးများတက်လာဆိုပြီးပြောတယ်သိလားစိတ်ကူးရတာအဲတော့ကသိမရင်ချက်တဲ့အချိန်သိနားထောင်တဲ့အချိန်မှာနားထောင်တဲ့အချိန်ကျတော့ချင်းကဘလော့ပလေးလဲဆိုတော့ပြပြလေရင်ပြန်ပေါ်ပွဲတန်တန်တန်ခီးသွားခဲ့တာကိုတတိရတယ်အဲမှာအင်္ဂလိပ်လိုနှုတ်ဆက်တယ်ဘာညာဆိုပြီးတော့အဲ့ဘဲကအဲ့စော်ကိုအပြိုထီပြီးတော့မှဖုန်ကြောင်းအဲ့ဒါကိုအဲ့ဘွားတော်ကကျမမှယောက်ျားရှိတယ်လို့ခုံးပြောလိုက်တာနဲ့တချင်းမဖြစ်တော့ပြီးသွားတယ်အဲ့တော့အဲ့ဘွားတော်မပြောဘူးမပြောဘဲနဲ့အပြိုလိုလိုဘာလိုလိုနဲ့ပလေးတာပလေးတာပလေးတာကိုဘဲကလည်းဘလောက်တိဖြစ်နေလဲဆိုရင်ဖြစ်မှာပဲဒီကလည်းဟိုအင်္ဂလိပ်လိုနှုတ်ဆက်သေးတယ်ဘာညာဆိုတော့ဘွားတော်ကလည်းဟိုဘာလဲအရင်တော့ခေါင်းချုံနေပါလိမ့်မယ်ခါရီပေးမှာပေါ့ဟိုဘွားဟိုဘိုးတော်ကအဲ့ဒါလည်းအဲ့ခေတော်ကလည်းဘိုးတော်ကလည်းဘိုးတော်ဖြစ်ချင်မှဖြစ်မှာလေသိလားအဲ့ဒါလည်းကျွန်တော်ပြောပြမယ်နော်ဘိုးတော်ကကျွေပြီးတော့မှအဲ့ချိန်မှာဒီလီဘန်းဆိုတာတကယ်ဈေးကြီးတယ်ဒီလီဘန်းကိုလိမ်မော်သီးလို့ဆိုတော့ကျွန်တော်တို့ကြောင်းနေတဲ့အချိန်မှာတော့ဘိုးဘိုးစစ်တပ်မှာဆိုဘိုးရဲ့ခလေးမှာပန်းသီးလို့လိမ်မော်သီးလို့စားအဲ့ဒီခေတ်မှာလိမ်မော်သီးချင်းနေတဲ့ဒီလီဘန်းတွေဝယ်ပေးတာဟဲဟိုးမှာပါညာအဲ့တော့ဘိုးတော်ကယူတယ်တော့ဘိုးတော်ကယူတယ်တော့ကျမအိမ်တော်ရှိတယ်ကျမမယူဘူးလို့မငင်းဘူးတော့ယူတာတော့အဲ့ဘိုးတော်ဘာလို့ဆောင်းချင်းယူလဲဆိုတော့ယူတာတော့ဒါအဲ့ဘိုးတော်နဲ့မတွေ့တန်လျာဆက်ဆက်မတွေ့ပါစေနဲ့ဆူတောင်းတယ်အဲ့လိုဆိုလို့နေသိလားကျွန်တော်မယ်ယူတာနော်ယူပြီးတော့သူပြန်သွားတယ်ပြန်သွားတော့လိမ်မော်သီးတွေဒေးလီဘန်တွေပါတော့ဒေးစီဘန်တွေပါတော့သူ့ကိုကြမင်းမှာဘာဟဲ့နေပဲရရလဲဘာညာပေါ့ကြတော့ဟဲ့ဟိုကောင်ကဟိုဖုန်ကြောင်ပြီးပေးတာပေါ့အဲ့တော့သူပြန်တင်သွားတယ်တင်သွားပြီးတော့မှ Facebook ကမရှိတော့ Facebook ပေါ်တင်ပြီး social အခွဲလို့မရတော့အဲ့ဘိုးတော်ကတခုံးပဲခီးပေါ်ဆိုပြီးတချင်းရေးပေးလိုက်တင်မှာငါမင်းမကိုဖုန်ကြောင်ပြီးလိမ်မော်သီးပေးတဲ့ကောင်ပန်းပေးတဲ့ကောင်
တင်မလားအဲ့မှာကြည့်ဦးလင်းတော်မောင်နဲ့နှစ်ယောက်လိမ္မော်သီးစားရင်ရီရတယ်ကြာခင်ဗျားကြီးကလိမ္မော်သီးလည်းယူတယ်ပန်းလည်းယူတယ်ယောက်ျားနဲ့လည်းဆောက်တင်းတုတ်တယ်ပြီးလို့ရှိရင်သူများကိုလည်းဟားတယ်စဉ်းစားကြည့်ရင်အဲ့ဒီဘွားတော်ကဘယ်လောက်ဆိုးလဲဆိုတာအဲ့ဒီဘွားတော်ကဆိုးတဲ့အပြင်အဲ့ဒီသူ့ရဲ့ယောက်ျားအဲ့ဆန်းရလှထွက်ကြာသူများကိုတနိုင်ငံလုံးတီအောင်ဆွတ်ချက်ခွဲပလိုက်ငါမင်းမောင်ဖုန်ကြောင်တဲ့ကောင်မင်းပေးတဲ့လိမ္မော်သီးတော့ငါဆွဲပြီဆိုပြီးလိမ္မော်သီးနဲ့စားတယ်တချင်းရေးပြီးပါတနိုင်ငံလုံးကိုဖြန့်ချလိုက်တယ်ပေးဆိုးမရှိဘူးလေပေးဆိုးရှိရင်တော့ခုတော့ချဲမှာပေါ့ဘဲဘိုးတို့ဒီမှာငါမိမောင်မင်းဖုန်ကြောင်တာလေးပေါ်မှာပါကြဆော့ချက်ခွဲလိုက်မှာပေါ့အဲ့တော့အဲ့ကင်က Facebook မရှိတော့ Facebook မရှိတော့တချင်းရေးပြီးတနိုင်ငံလုံးသိအောင်ဆော့ချက်ခွဲပလိုက်တယ်တနာယူငါမိမောင်ဖုန်ကြောင်မင်းဒီလူပန်းနဲ့လေးပေါ်ဒီပေးတာငါတို့လင်မယားနဲ့ကိုစားပြီးမင်းကိုဆောက်တင်းတုတ်တယ်ခွာဆိုပြီးတော့မှာရက်ဆက်တာရက်ဆက်တာစဉ်းစားကြည့်ရက်ဆက်တာဒီမှာလင်းရင်ပြန်ပေါ်ကွဲတန်တာလားမဆိုင်တာဝါလားတချင်းကိုဘာရင်တော့တော့မြေမျိုးတွေပါတွေသွားရင်သိရမလားဩဟိုခီးပေါ်လင်းမယားတွေ့မလားလို့လက်မှတ်ကုန်ဆိုရင်တော့အမရေးလို့ဟိုဘေးနာကအလွတ်လားလို့အဲ့လိုမေးပြီးမှဝယ်တာသိတာအဲ့တချင်းကို900ပြီးတော့ကြီးလာတော့အမကတော့ဒူးရှိပြီးသားခုံပဲပေးပါလို့အဲ့လိုမျိုးဝင်တော့အဲ့ဒီဘွားတော့လူမျိုးနဲ့တွေ့မှာဆိုလို့ကြောက်လို့ဒီနေ့တော့ဒီကဒါရတင်နေမရှိအောင်ဒီဝီမန်နေဝီမန်နေဝီမန်နေဝီမန်တော့ဆိုးတယ်နော်ဟမ်ဟိုဘယ်ရလဲသူ့မိမကတော့မဆိုင်ဘူးအဲ့နေပါတော့အဲ့လိုသူများကိုထားပေးရလဲဘုံတိုင်းမကျွေးဘူးနော်ဒီမော်ဒီစားပြီးဟိုကောင်ကပဲရှက်ခွဲတာအဲ့ဘိုးတော်ကဘယ်တော့မှမရတာယူခဲ့မတွေ့ကြည့်ဘိုးတော်ဒီနေ့ဘောလာတို့ပြောဆိုခြင်းတယ်လို့ဆိုမေကျေချင်းလေးဆက်ပြပါလားကျွန်တော်ခံစားချက်ပြီးချင်းဒီမှာဆိုရင်လည်းတို့မှာပုံသက်ရှိတယ်ပြောလိုက်မှာတော့ရလားကျွန်တော်ကတောင်းကြည့်တော့ဆိုးပြီဆိုးတာမဟုတ်လက်ပိတ်အောင်လုပ်တာသူတို့ကတော့လုံရင်းလုံရင်းတည်းတယ်မကိုယ်ဆိုရဆော်များတယ်ဆိုပြီးတော့မှလက်ပိတ်ကုန်တာသူတို့ကြောင့်ပြီးသူတို့မျက်နှာနဲ့တင်ထားတာလည်းမဟုတ်ပဲကြည့်မစင်ညာမှာလည်းတစ်ခါမှလာမပြောဘူးဒီကိုမန့်နေမှာနိုင်မဲ့တာတော့တသက်နှောက်ရက်တာအဲ့ဒါခံကလေးကြည့်နေတာမန့်အေးဆိုတာသူတို့အုပ်စုအများကြီးပဲမင်းမစင်ညာမှာမင်းကြည့်လိုက်စာလောင်မရှိဘူးသူမလိုက်မိသေးတယ်ပြီးသူတို့ရုပ်လည်းမတင်ထားဘူးသူလည်းငါမမြင်ဘူးငါ့အောင်လည်းမမြင်ဘူးမအောင်ငါလည်းသူမမြင်ဘူးတခါမှလည်းကျမကဒီပုံလေးပါလေလာမဖို့ပြီးအဲ့ကိုမဲလိုက်မဲ့သိတယ်ဟုတ်ကဲ့ဘုရားတို့ပါတို့ညာတို့သိတယ်အဲ့လိုလောကကြီးမှာကျွန်တော်တို့ဒုက္ခပေးတဲ့သူကသက်သက်ကိုရှိတာအဲ့ဒီခီးသွားပေါ်ဆိုတဲ့သွားတော့နဲ့တူတူပဲသာသာသူလေနားအောင်ဒါသူချစ်တော့အဲလည်းယူပြန်လို့ရသူယောက်ျားနဲ့သူရင်းရင်းလုံးပါသူအဲ့တချင်းနားအောင်ပြီးတဲ့ကျွန်တော်ကအတိတရားရပါပြီတော်တော်တောင်းပြန်မပြောတော့ဘူးတော်ကြကျွန်တော်တော့တချင်းထွက်လာပါသူဘိုးတော့ဘိုးတော့တည်တဲ့ဒီဘလောက်ချက်သွားမှာနော်ဟမ်ဟိုဘိုးတော့တည်တဲ့ဒီဒါငေါ့ဆိုပြောရမှာမဟုတ်ဘူးဒီနေ့ရှိပါသေးတာဘိုးတော့မိကတော့ရက်ဆက်တယ်နော်တချင်းရေးပြီးတနိုင်ငံလုံးဖြန့်ပြက်တာသိလားချောင်းမကတ်တိုင်းအော်စကေးစကေးအဲ့ဒီခေတ်ကဘယ်ဒီတကေးနော်ခုမှပဲ live ညီတော်တယ်ဟုတ်ကဲ့ပါဗျာကျူးတူတယ်နော်ဘယ်လိုဆိုလဲတော့ပါစနေဖြတ်ထားပါလေအပွဲကဟုတ်ကဲ့ပါဟိုဝဲကျအော်ကျွန်တော်ပြောချင်တာအတက်ပဲတုံးတဲ့မဲရောင်းနေပါတယ်မဲတစ်စောင်2000ချက်ဖြစ်ပါတယ်ဗျာကျွန်တော်ဒီနေရာလေးတွေတော့ပြတယ်ဆိုတာကျွန်တော်ဒီကျွန်တော်တို့တနင်္ဂနွေလုံးအတိုင်းတာစစ်စစ်ရေးမှုတွေနဲ့ကျွန်တော်တို့ဂျုံရတယ်ကျွန်တော်တို့လည်းကိုယ်တိုင်မပျော်ရဘူးကျွန်တော်တို့ကိုယ်တိုင်လည်းပြင်ပန်းရတယ်လူလူတွေလည်းစီးပွားရေးချက်တဲ့မှုတွေလည်းပြင်ပန်းတယ်ခက်ခဲနေတယ်နားလေတယ်အဲ့တော့ကုဆွေးနဲ့ဆုံတွေ့ရတဲ့အခိုက်အတန့်လေးမှာကျွန်တော်တို့ရမုံငွေရှာနေတဲ့အခိုက်အတန့်လေးကျွန်တော်နဲ့ဆုံတွေ့ရတဲ့အခိုက်အတန့်လေးမှာအဲ knowledge intelligence ဖြစ်စီမဲ့ knowledge တွေတစ်ခုတစ်ခုရသွားတာပဲဖြစ်စိတ်ကိုပျော်ရွှင်စေမဲ့ entertainment ဖြစ်သွားတာလေးပဲဖြစ်ဖြစ်ကျွန်တော်လည်းဆုံးပြရတဲ့အခါလေးမှာပြုံးပြော်ရတယ်ဆိုရင်တန်တာပေါ့ဗျာကျွန်တော်တို့အတူတူပြော်ရတာပေါ့ဟုတ်ပါအဲဒါကြောင့်မို့ကျွန်တော်ဒီဟာလေးတွေကျွန်တော်ပြောပြတာပေါ့ဗျာကြီးစရာလေးတွေပေါ့အဲ့ဒါချင်းကိုလည်းမဟုတ်ပါနဲ့ကျွန်တော်တွေးမိတာလေးကိုပြောတာပါကျွန်တော်ကတော့ကြောက်တယ်မမဟုတ်ဘူးမစင်ကြပါဘူးပေးမစင်ကြမှာတိကက်လေးလာပေးရပါတယ်ဗျာနေမကောင်းဘူးလားဟိုတဲ့ဆော်မူနေဆော်မူနေပြန်ကူလာပြီးပြီးတော့ပြောက်တင်တာဟာပြတ်ပါလေပြစ်ပေးကျော်တယ်ပြစ်ပေးဘလုံးပေးကြပါလေစင်မုန်နေပေးပြီးပါနေနေတယ်ဒီနေ့ကကြားသုံးရက်လိုက်ပါဗျာဒီစားထည့်ပုံနဲ့နှစ်ဆောင်ယူမယ်တော့ကိုဆွဲအော်ကျွန်တော်ပေးမစင်ကြမှာလာပြီးစားလေးပုံအမေပါဖြစ်လေအမေမိတယောမိတယောဟုတ်တယ်မိတယောအော်ရောပုံမိတယောမိတယောမိတယော
မင်းတို့နေကောင်းလားမင်းတို့သိနေမကောင်းဘူးပြေတော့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 ငါတို့ကရင်ပေါ်ကတည်းကလည်းပဲကအခုနေတာဆိုတာဒီအဲ့ဒါကနေစစ်ပေါ်တယ်အဲ့လိုဘီကကြပါသေးတယ်ဘာသာတွေဖက်လဲဥွဲတယ်ဘာသာတွေဖက်လဲဆိုကိုရန်တော့တော့ကော်မလေးတွေဝိုင်းပြီးတဲ့ရည်သားသာဖက်ဆယ်ရန်ကျတော့လည်းကော်မလေးတွေဝိုင်းပြီးတဲ့ရည်သားသာဖက်တာပဲတောက်တူကျတော့မဖက်ရတော့ဘူးသူကကိုယ်တိုင်ပြောကြတော့ကျွန်တော်ကအကျော်ခံအောင်ဖက်ပြတော့လို့ကြာအဝေးကဆက်ဖက်ဆက်ဖက်တာနဲ့ပတ်သက်လို့ကလေကျွန်တော်ပြောပြမယ်ဗျာကလေးတစ်ယောက်ကိုပဲမြင်တယ်တော့ကျွန်တော်စာဖတ်တာနဲ့ပတ်သက်လို့ကတော့ကျွန်တော်တို့စာဖတ်တာနဲ့ပတ်သက်လို့ကတော့အထွေထူးမရှိဘူးဗျအဲကျွန်တော်ကအလေးချင်းရတယ်အလေးထားဖြစ်သွားတာပေါ့အလေးချင်းရတယ်အလေးထားဖြစ်သွားပေါ့ငယ်ငယ်တုန်းကဟိုကျွန်တော်တို့ကရွာမှာနေတော့ဘာမှကြည့်ရမရှိတော့ဟိုကျွန်တော်တို့ကကြီးတဲ့အကိုကြီးအမတွေနှားလာတယ်ကာတုန်းစာအုပ်တွေအင်းရလေကာတုန်းစာအုပ်ဖတ်ရင်ရိုက်တယ်တကယ်တော့ကျွန်တော်ပြောပြချင်တာလေကလေးတွေကာတုန်းစာအုပ်တွေဖတ်ရင်ပေးဖတ်ပါမရိုက်သေးချင်ဘူးသူမဖတ်တဲ့အရွယ်မှာသူအပုံကြည့်နေမယ်ပေါ့ကျွန်တော်တို့လည်းအဲ့လိုပဲကျွန်တော်စာမဖတ်တဲ့အချိန်မှာကျွန်တော်ပုံလေးတွေကြည့်တယ်ကျွန်တော်စာအုပ်ဆိုင်မှာကျွန်တော်စာအုပ်သွားခိုင်းရင်ကျွန်တော်ပုံလေးအများကြီးလှန်ကြည့်တာအပုံလေးများတယ်ဆိုရင်ကျွန်တော်ကြိုက်သွားတယ်စာများစရာမလိုဘူးပုံလေးများရင်ကျွန်တော်ကြိုက်တယ်အားလည်းကျွန်တော်နှားတယ်ကျောင်းကပြန်လာရင်ပုံများတဲ့ကာတုန်းစာအုပ်တွေနှားလာတယ်အဖေမသိအောင်အမေမသိအောင်ကျွန်တော်ဖတ်ထားတယ်ကျွန်တော်အဲ့ဒီပုံလေးကိုကျွန်တော်လိုက်ကြည့်အဲ့တော့ကြည့်တယ်ကျွန်တော်ပျော်တယ်လေအဲ့ဒီပုံလေးကာတုန်းပုံလေးကြည့်ရတာပျော်တယ်အဲ့အနေမှာကျွန်တော်အဲ့ဒီကာတုန်းနေမှာဟောသူဘာတွေကာတုန်းနေရေးထားလဲဆိုတော့သိချင်လာတဲ့ခါမှာအဲ့ဒီကာတုန်းလေးရဲ့စာနေတဲ့ကာတုန်းနေကျွန်တော်ကိုနှားဖတ်တယ်စာနေတယ်ပုံများတယ်ဆိုအဲ့ကျွန်တော်အစာနေနေလေးပဲဖတ်တယ်အများကြီးမဟုတ်ဘူးစာနေတယ်ပုံများတယ်အဲ့ဒါဖတ်တယ်အဲ့အနေမှာကျွန်တော်အဲဟိုရပ်သားစာပဲဖတ်တက်လာတာပေါ့အဲ့တော့စာနေနေလေးစာနေပုံနဲ့မျက်တာလေးတွေဖတ်လာတယ်အဲ့အနေမှာတစ်ဆင့်အချက်တူတွေဆိုရပ်သားစာပေတွေကိုဖတ်လာတယ်ရသစာပေတော်တော်များဟိုအများကြီးပဲပေါ့ကျွန်တော်တို့တိုးဆောင်ခတိပေါ့ကျွန်တော်တို့တိုက်ခဲ့ရပေါ့တိုးဆောင်ခတိကျွန်တော်တို့ဘုဒ္ဓဆောင်နဲ့ပတ်သက်လို့ဖတ်ခဲ့တယ်အဲတိုးဆောင်ကနေပြီးတော့မှကျွန်တော်တို့ရသစာပေဘိုင်းကနေပြီးတော့နောက်ပိုင်းဒီဟိုပုံရခင်တို့ဘာတို့ညာတို့ရေးတဲ့ဒီအနီခင်ခင်ထူးတို့ရေးတဲ့သုတရတပေါ့နော်ဟိုလောကမှာတကယ်ရှိတဲ့အကြောင်းအရာတွေကိုတကယ်မရှိတဲ့ဇာတ်လမ်းတွေပေါင်းပြထားတဲ့ဟိုစာအုပ်တွေပေါ့မိန်ကန်လို့စာအုပ်မျိုးပေါ့အဲ့ဒါအနည်းဆုံးပြောရမယ်မိန်ကန်ပေါ့မိန်ကန်ဆိုလို့ရှိရင်မိန်ကန်ကိုဖတ်ကြည့်လိုက်ကျမ်းတစ်ခုကိုဖတ်နေရတယ်လို့ပဲအဲမိန်ကန်ကိုဖတ်ကြည့်လိုက်သူကဝတ္ထုတစ်ပုံနဲ့မတူဘူးကျမ်းတစ်ခုနဲ့တူတယ်ဘာဖြစ်လို့လဲဆိုတော့ဗမာရည်ကြီးမှုအကြောင်းပါတယ်ကိုနောင်ကိုင်ပန်းတော်ကိုင်ရဲ့အရေးကြီးမှုဗမာအလေးထားတွေပါတယ်ပြီးလို့ရှိရင်ဒီရိုးရိုးကျွန်တော်တို့နွားနဲ့လဲနဲ့တတ်ထားတဲ့လဲတစ်ခုရဲ့ပြင်ဆင်ရတဲ့အပိုင်းတွေပူပေါင်းပါဝင်ရတဲ့အပိုင်းတွေအဲ့ဒီရဲ့အပိုင်းတွေကိုအသေးစိတ်အနုအစိတ်လဲလည်းရံဘလို့လဲထောက်ကဘလို့လဲဦးကဘလို့လဲဘေးကဘလို့ဆိုတဲ့အဲ့ဒီရဲ့ဗမာရင်ကျုပ်ကိုအသုံးနှုံးနေနဲ့ဗမာအမွေအနှစ်တွေကိုအသေးစိတ်ရေးထားတာအဲ့တော့ဒီမယင်ကံလိုဝတ္ထုမျိုးပေါ့နော်ဇလန်းကတော့တကယ်ရှိချင်မှရှိမယ်သို့တော်လည်းခစ်ကိုနောက်ခံတယ်အဲ့ဒီခစ်ကသူတို့လူငယ်တွေဖြတ်တန်းရတဲ့အဲသူတို့လူငယ်တွေဖြတ်တန်းရတဲ့ခစ်ရဲ့သမိုင်းနောက်ခံလဲပါတယ်ပြီးလို့ရှိရင်သူတို့ဒီစနစ်တစ်ခုရဲ့ဟာကိုတွန်းလှန်မှုလဲပါတယ်အမှုပညာမြောက်တဲ့ယတ္တတွေလဲပါတယ်ပြီးလို့ရှိရင်ကျွန်တော်တို့မှတ်လို့လွယ်မဲ့တုဒ္ဒတွေလည်းပါတယ်အဲ့လိုတုဒ္ဒယတ္တမြမဲ့စာအုပ်မျိုးတွေတော့ဖတ်တက်လာတယ်ပေါ့အဲ့ဖတ်တက်လာပြီးတော့မှအဲ့ဒီကနေမှအာကျွန်တော်တို့ဒီ virus ဲပေါ့ virus ဲတို့ဘာလို့အတွေးပေါ်စာအုပ်တွေအဲနောက်ပိုင်းကိုကြိုက်ရင်ကြိုက်သလိုပေါ့ကျွန်တော်တို့ဒီ Pythagoras Socrates ကနေစပြီးတော့မှအတွေးပေါ်ပေါ့ Sunzu တို့ဘာလို့နောက်တော့ခေတ်ပေါ်ယနေ့ခေတ်ပေါ်ပေါ့ virus ဲတွေဘာတွေဖတ်ပြီးတော့မှအဲနောက်တော့ဘာသာရေးကျမ်းတွေဘာတွေဖတ်ပြတာပေါ့ Bible တို့ Quran တို့အဲ့တော့ဒီတစ်ခါပကတဲ့နေကျန်လို့ညီတော်အနာဂတ်စာပတ်တန်းလို့အဲ့လိုမျိုးနေနောက်ပိုင်းကျတော့ကျတော့ဘယ်လိုပြောရမလဲဆိုတော့ story တွေဆိုတာထက် diary တွေ story တွေဆိုတာထက်ကျွန်တော်တို့ဒီကျမ်းဂန်တွေအပိုင်းကိုပုံဖတ်ဖြစ်သွားတာပေါ့ဘာဖြစ်လို့လဲဆိုတော့ဟိုကျွန်တော်တို့ယတ္တစာပေတွေခန်းစားတယ်သုဒ္ဓစာပေတွေလေ့လာတယ်အဲ့ဒီကနေမှအတွေးခေါ်တွေဖတ်ချင်လာတယ်အတွေးခေါ်တွေကနေမှကျွန်တော်တို့တမိုင်းတွေကိုဖတ်ချင်လာတယ်အဲသူ့ဘာသူစိတ်ကဖြစ်လာတာပေါ့အဲတမိုင်းတွေကိုဖတ်ချင်လာတယ်နော်တမိုင်းတွေဖတ်ချင်လာတာနေပြီးတော့မှတမိုင်းတွေပေါ်မှာတုံးသက်ချင်လာတယ်လောကကြီးကြောင်ပိုတည်ချင်လာတယ်ပေါ့အဲဒီလိုမျိုးပဲရိုးရိုးလေးပဲရိုးရိုးလေးပဲသွားတာပေါ့နော်တခြားတော့ဟိုထူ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 ကြီးဘာကြီးငါဖတ်လိုက်မယ်ဆိုတာမျိုးတော့မရှိဘူးပေါ့နောက်ပိုင်းကျတော့ဘာသာရေးစာအုပ်တွေဖတ်လာပြီးတော့မှ Dan Brown ရေးတဲ့
အဲဒီဘာသာရေးကို poison ဖြစ်စင်တဲ့စာအုပ်တွေလည်းဖတ်တယ်သို့တော်လည်းပဲကိုယ့်ရဲ့အတူတူကခိုင်ခိုင်မာမာရှိပြီးသားဖြစ်တဲ့ကြောင့်မို့ entertainment အနေနဲ့ပဲဖတ်တော့မဲအဆောင်ရေတရားအားပေးမယ်ချင်းချက်ကိုယ်ဆွဲကိုတဲ့သူ့ကိုယ်သူချောချောင်တလားတိတိမပြောမရေးခဲ့ရင်လည်းခင်မို့မို့ချောအစင်ကြားနေလာပြောမယ်ဒါပေမဲ့ဒီလိုက်ကနေမပြောဘူးเนาะမဲအဆောင်ရေတရားဝဲလိုက်မဟုတ်ခိုင်ခိုင်ပြည့်စုံစေမောင်နဲ့တိတီးရအောင်ခိုင်းလိုက်အဲဟုတ်တယ်အဲ့ဒါမဲဆောင်ရေးတရားအားပေးမယ်ဆိုမဲဆောင်ရေးတရားအားပေးလိုက်ဆောင်ရမ်းချောတဲ့အကြောင်းကိုမပြောဘူးပက်စင်ဂျာမှာတက်ပုံပို့ဦးဇာဒီချာကျမ IQ ဆိုင်တော့တယ်နန်းယူယူပင်္ဂလာပါဟုတ်ကဲ့ရမ်းချောနေရောပင်မခေါင်းလေးအမှုကိုပြောတာနန်းလူစင်ကိုအဲ့တော့ခင်မို့မို့ချောတရားချောတဲ့အကြောင်းကိုတလားတိတိမပြောဘူးချောတဲ့အကြောင်းကိုပြောချင်လို့ရှိရင်မစင်ကြမှာတက်ဖို့ပို့ကြည့်လိုက်ကြည့်ပြီးတော့မှသုံးသက်လိုက်သုံးမသက်နဲ့ငါချောလို့ပို့ရဆိုတာခံယူလိုက်သုံးသက်နဲ့ငါမချောဘူးသူပြောဘူးဘူးကြီးကလူတွေကဘိုင်ဘာမှာလာပြီးတော့ဟာဆာပို့ပေးပါခင်ဗျာတိုင်းနေမဖတ်ချင်မရမ်းကုန်းနေဖတ်ပြီရမ်းကုန်းနေစိတ်ဟမ်我是生气的ဘာသာရေးစာကောင်းလေးတွေဖတ်တယ်လို့ဆရာပေးမြင့်လည်းဖတ်တယ်တိတ်ဆန်းတယ်ကျွန်တော်ရောလိုမျိုးဘသူရယ်ဘသူရယ်လို့တော့အရွေးမထားဘူးပေါ့နော်အညာဟောဒီလိုပဲကြုံလာဖတ်တာပေါ့လေယူတုံတုံရယ်အင်္ဂလိပ်ဝတ္ထုကဘုန်းကြီးတို့ဝင်လာပြီလေယူတုံတုံအင်္ဂလိပ်ဝတ္ထုဒါမဲ့ကျွန်တော်ကလည်းအဲ့လိုနည်းနည်းတော့ကြီးကျယ်အာဘာသာအုပ်တွေဘာတွေဖတ်တယ်ဆိုရင်ငါထင်ကြည့်တော့ဘုန်းဝတ္ထုဝင်လို့ပါလို့ပြောတာအင်္ဂလိပ်လိုတစ်ခါမှဖတ်ဖို့လေယူတုံတုံလည်းဖတ်ဘူးအဲ့လိုဒီဆောင်ဘယ်ဒီဆောင်ဖတ်တော့ပါခင်ဗျဒီသာမရောက်ဘူးသေးမရောက်သေးဘူးလားကိုယ်ဆိုမရောက်သေးဘူးအားလုံးချစ်ပါတယ်ဘီယူဆိုင်ကြပါတော့ငယ်ငါးဆောင်ဝင်မယ် Trans the campaign ဒီကရေချာဟုတ်ကဲ့ဆွေးလာတယ်လက်ခံပေးမယ်လေကိုယ်ဆဲကလက်ခံပေးပါတယ်အဲ့လိုမကက်ကဲပါဟမ်။ဆရာရေးတဲ့သူအချင်းကြီး။ဘောလည်းခံပြီးပါနောက်ဆုံးပြောပြရစီ။ကျင်းနေကြ။ခုထိကတော့ဖတ်တော့ဆိုတော့ဦးဇေယျခလီ။ခလီတွေရလာ။ဦးဇေယျခလီလေးလို့ကြည့်။ခလီရဲ့အမိနဲ့ဦးဇေယျရဲ့ဆရာတွေရှုပ်ကုန်ပါဘူး။လို့ပါနဲ့သူ့ပြည်လည်းကြိုက်မှာမဟုတ်ဘူး။သူ့ပြည်သူယောက်ျားလည်းကြိုက်မှာမဟုတ်ဘူး။လို့ပါတယ်။ဆရာကြီးကျော်ရည်ဆိုလာနေကြည့်ဟာတော့ပြီးတော့ပေါ့ပရောတော့စာပူတယ်ဆရာတဲ့ရုံးမှလုံးမလုံးတော့ဘူးလေတရင်ကိုပြောင်းလို့ရလားတခွဲကိုသိမခိုင်းဘူးသိတာထွက်ပြေးဖို့စဉ်းစားဒီမှာနားရတယ်လေမရှိဘူးကြာအလုံးလုံးလို့ရနော်ဒီတော့ဖုန်းကြောင်းငါဆောင်နေလို့ငါရတယ်ဒီကလေးကြက်ပြီးတော့အတကြီးကတော့မပြေဘူးဒီတော့တက်ပင်းနေတဲ့ကလေးတွေကိုရမ်းချစ်ခင်ပြလာပါဘူးဟောဆရာဖုန်းကြည့်ကြည့်ဆောင်းပြီးလဲကြောင်းဟိုင်းမရှိမှမရှိအရင်ဘုန်းကြီးမရှိဆောင်းသေးတဲ့ပြင်မှာတို့လေနဲ့လာကြည့်လေလေနဲ့ပါတော့ပေါ့တယ်ဘယ်လောက်ထိဆိုးလဲဆိုကြည့်လေအဲ့ဒီအဆောင်မှာနေတဲ့ဟိုလုံးကြုံနေတဲ့ဦးစင်းအပြင်သွားလိုက်အောင်မလို့ဆိုပြောအဲ့ညာကျတော့လေကျဲပါဦးသူ့ကြောင်းမှာပြူသွားတယ်လေအားကိုကျတော့ဆောင်းပြီးပြောတယ်သူ့ကြောင်းကျတော့သူလေနဲ့ကျဲခိုင်းတယ်ဘုန်းကြီးကမားမြူနော်ဆောင်းအစီပဲကေစင်ယူမီဖော်ပြပါအစီမင်္ဂလာပါကျွန်တော်တို့ဒါကြားခုတစ်ခွဲသွားနေပြီးတော့မှအစုံဖြစ်တွင်ဒီမိုဒန်ဆိုတဲ့ဟိုကမ်ပိန်းလေးလုပ်နေတာပါမဲဝယ်ပြီးပေါ့အနောက်ကတဲ့အာမီနဲ့မတည့်ရက်ဒီရက်ကလေးတွေကြာနေပြီအဲမျက်လုံးတာမကောင်းတာလှမ်းနေတယ်ပြောတော့မျက်မှတ်တက်နေရတယ်ဆိုလှမ်းနေတယ်နော်အမနမီဝေဖြိုးထက်တယ်နမီခေါ်ဝေးပါတော့ကုဆွဲရဲ့အများပေးနေပါတယ်ကျွန်တော်မလေးရှားမှာပါတော့ကုသဲရှိလာချင်နေတာတဲ့အများပေးတော့ဟုတ်ညာညာညာပျော်နေတယ်တော့မဟုတ်ပါဘူးပျော်ပျော်ဖန်တီးနေရတာဒီကတော့ပျော်ပါသူးလေးမင်္ဂလာပါကုသဲနမီလေးခေါ်ပြီကုသဲလည်းစနစ်ပို့ထားပြီးပါလို့ခွေးအလုံးပဲမင်္ဂလာပါကိုယ်ဇွဲလေကိုယ်လေဒီဘာသာရေးလိမ္မာကိုပြချတာကောင်တယ်ဘယ်လိုရမလဲဒါပေမဲ့အောက်ကိုလာပါခင်ဗျာတော့ရှီကျူးရတူကြီးကကျွန်တော်တို့တစ်စိစိုးကြအောက်ကိုတင်းရင်လည်းတစ်စိစိုးကြ PD ရဲ့အောက်ကိုလာပါမ
အပြီးတော့ဟိုဟာဗီဒီယိုကောခေါ်ပြီးမှလှူပါခင်ဗျ။တက်ပြတော့ပါနော်ဗီဒီယိုကောခေါ်ပြီးမှလှူပါ။ဟိုပုံမှန်လူတွေကတော့ဟိုဣနေကြယူပါနော်ကျွန်တော်တို့အတန်တွေကိုကျွန်တော်တို့အတန်ကြားရင်လည်းကျွန်တော်လည်းဒီဘာသာရေးနဲ့ပတ်သက်လို့ကျွန်တော်တို့လူတွေကမေးဘူးလူတွေလူတချို့ပေါ့နော်ကိုသွဲရဲကိုသွဲတို့ရဲ့တက်မှာရှိတဲ့အစ္စလာမ်တွေကိုသူတို့ရဲ့ဖျားဝတ်ပြုဖို့ဟိုဗာစီစင်ပေးဘူးလေပေါ့ဗာစီစင်ပေးလေပေါ့ကျွန်တော်လည်းပြောလိုက်တယ်ဘာမှမစီစင်ပေးဘူးဟာရခင်ဗျားတဲ့အစ္စလာမ်တွေကိုလည်းဘာမှမစီစင်ပေးဘူးလားကျွန်ဘာမစီစင်ပေးဘာဖြစ်လို့လဲကျွန်တော်တို့ဒေါ်လာရင်းလုံးနေတာအဲ့တော့ကိုယ့်ရဲ့ယုံကြည်ကိုင်းဆိုင်ရာကိုယ့်ရဲ့ဘာသာအသီးသီးကိုကိုယ့်ရဲ့အသည့်တရားနဲ့ကိုလို့ရကျွန်တော်တို့စီစဉ်ပေးစရာမလိုဘူးလို့ကျွန်တော်ထင်တယ်ကျွန်တော်ကအမေတော်နဲ့သူကြည့်ပြောသလိုပဲခေါင်းဆောင်တယောက်ဖြစ်လာတဲ့အခါကျတော့ရှိရင်ဘယ်လူမျိုးပဲဘာသာအောင်မှကိုစားမပြုအောင်အဲ့ဒီဟာကိုလည်းထူးထူးလည်းစီစဉ်ပေးစရာလည်းမလိုဘူးအဲ့တော့ဗောဓဘာသာလည်းဥပုသ်ဆောင်ဖို့လည်းကျွန်တော်မတိုက်တွန်းဘူးစီလည်းမစီစဉ်ပေးဘူးတခြားဘာသာတွေအားလုံးကိုလည်းဒီတိုင်းပဲအဲ့တော့ကိုကဘာဘာသာဝင်လဲကိုဘာလို့လောက်ရမှာလဲကိုရဲ့ဘာသာတရားရဲ့ကိုကိုဆုံးမမှုကဘာလဲဆိုတာကိုဘာကိုသိရမယ်အဲ့တော့အဲ့ဒီဟာတွေလှုပ်ချင်လာတဲ့အခါကျတော့ရှိရင်တက်ကိုတင်ပြလာတဲ့အခါကျရင်ခွင့်ပြုဖို့အမြဲတမ်းအစီအစဉ်ရှိတယ်ကျွန်တော်ကွဲပြားခြင်းအကြောင်းတွေကိုကျွန်တော်နားမလည်ဘူးခွဲခြားခြင်းအကြောင်းတွေကိုလည်းကျွန်တော်မနားလည်ဘူးအဲ့ဒါကိုဖြည့်ရှင်းဖို့လည်းကျွန်တော်မစီစဉ်နားဘူးဘာလို့ဆိုတော့ကျွန်တော်မှာအဲ့ဒီဟာအတွက်ပြဿနာမရှိဘူးဒါကြောင့်မို့ဘာသာရေးကိုကျွန်တော်မခွဲခြားတာမဟုတ်ဘူးခွဲခြားနေတာတွေကွဲပြားတာတွေဆိုတဲ့စကားလုံးအပေါ်မှာကိုကျွန်တော်နားမလည်ဘူးအဲ့ဒီအတွက်ကြောင့်မို့ကျွန်တော်မှာဘာပြင်ဆင်ထားတာမှမရှိဘူးအဲ့တော့ကျွန်တော်ဘာကိုးကွယ်လဲကျွန်တော်လုပ်မယ်ကျွန်တော်တို့ရဲဘော်တွေအတီးတီးလဲသူဘာကိုးကွယ်လဲဆိုတော့သူဘာသူလုပ်နိုင်မယ်ကျွန်တော်ဘာမှမစီစဉ်ပေးဘူးအဲ့တော့ခရီးရန်တွေတင်းငွေတွေဝတ်ပြုခြင်းလဲဆိုရင်ကျွန်တော်တို့ကတော့ဒီနေ့ကျွန်တော်တို့ရဲ့ဘာသာရေးနေဒီလိုရှိတယ်ကျွန်တော်ဒါလုံးမှဖြစ်မယ်ဆိုရင်ကျွန်တော်ကဟိုလက်ခံပေးဖို့အများတဲ့အစီအစဉ်ရှိတယ်အဲ့ဒီဟာနဲ့ပတ်သက်ဖို့စီစဉ်ပေးဖို့တော့ဘာမှမရှိဘူးဒါလို့ဆိုတော့အားလုံးကိုးလုပ်ကိုလုံးကြပါဘူးအများတိုက်တော်မှာလုံးစရာဘာအကြောင်းမှမရှိဘူးလို့လည်းခံယူထားတယ်အဲ့ဒါတော့ကိုးကွယ်ယုံကြည်မှုနဲ့ပြောပြတာအဲ့တော့ကျွန်တော်တို့မှာဟိုဘာလူမျိုးဘာသာရဲ့လို့ခွဲပြားမှုမရှိဘူးမရှိရတဲ့အကြောင်းရင်းသိလည်းမသိဘူးသူတို့လို့နေမယ်လေကျွန်တော်တို့ကကမ္ဘာပေါ်မှာလူမျိုးကအများကြီးပဲဘာသာကလည်းတပုံကြီးပဲအစ္စလာမ်ခရစ်ယာန်ဗုဒ္ဓဘာသာဟိုဟိန္ဒူဒီ၄မျိုးပဲရှိတာပေါ့ဆိုလိုဇက်စတာရှိတယ်စစ်ရှိတယ်ဂျိန်းရှိတယ်ယဟူဒီရှိတယ်အများကြီးပဲဘာသာတွေလေအဲ့တော့အဲ့ဒါတွေအားလုံးကိုလိုက်မှတ်ထားပြီးတော့မှပြင်ဆင်ပေးဖို့ကျွန်တော်တို့မှာအချိန်မရှိဘူးအဲ့တော့ကိုလုံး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 တာပဲမသိဘူးချက်တာတွေကခွဲပြားတာတွေလည်းမသိဘူးခွဲချတာတွေလည်းမသိဘူးခွဲပြားတာတွေလည်းမသိဘူးတွေးလည်းမတွေးထားဘူးအဲ့တော့ဘာမှလည်းမပြင်ဆင်ထားဘူးမင်္ဂလာပါရှက်ပြေကြပါမင်္ဂလာပါခင်ဗျာ online ကအစမပြေတော့ကျွန်တော်တို့ပြီးရင်ဒီ live ပြီးရင်15မိနစ်လောက်နေ YouTube ကပြန်ကြည့်လို့ရပါတယ်လုံးတိုင်းခါဆက်ပြီးတော့ပြီးပြည့်ကြည့်โอเคပါမဲဝဲပါအောင်မဲဘယ်သူမှမွေတော့တော့တိတ်ဆိတ်နေတိတ်ဆိတ်နန်းနန်းနဲ့နန်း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 တိတ်ဆိတ်နေတော့မဲဝဲတိတ်ဆိတ်โอเคပါဒါနိုင်ထုတ်ရပြီခုနိုင်ခွဲပါခုနိုင်ခွဲပါ